ဒီကိစ္စတွေရဲ့အဓိကတရားခံကတော့ကျွန်တော်ပါပဲကိုအမေကျွန်တော်ရဲ့လောဘတွေကြောင့်မလုပ်တင်တာတွေကိုလုပ်မိကျေးဇူးရှင်တွေကိုဆော်ကားမိတာကြောင့်ခင်ဗျားလဲကျွန်တော်နဲ့အတူဒီချိန်စာဆိုးကြီးကိုခံစားနေရတာတကယ်တော့အားလုံးဟာကျွန်တော်အပြစ်တွေရှိပါပဲကိုအမေကဲပါဗျာဒါတွေကိုပြောမနေပါနဲ့တော့ပြီးခဲ့တာတွေလည်းပြီးခဲ့ပါပြီဗျာလောလောဆယ်အရေးကြီးတာကညီမလေးနှစ်နှစ်ကိုဒီအကြောင်းတွေလုံးဝမပြောပြနိုင်ဘူးအချိန်တန်ရင်တော့လဲပြောပြရမှာပေါ့ဗျာအချိန်မတန်သေးခင်သူကြောက်ရွံ့ထိတ်လန့်နေမှာကိုစိုးလို့ပါဗျာစိတ်ချပါကိုအမေကျွန်တော်နှင်းနှုတ်ကိုဒီအကြောင်းတွေလုံးဝမပြောမိဘူးကတိပေးပါရယ်ဗျာကဲကိုအမေည7:00နာရီထိုးတော့မယ်ဗျာကျွန်တော်တို့ဟိုခန်းထဲကိုဝင်ကြအောင်ဗျာအင်းကျိန်စာဆိုးကြီးမရဏမောင်းတန်ကြီးကြားရတော့မယ်အင်းလေဘယ်တက်နိုင်မလဲဆက်ဆရာရှိတဲ့အကျွေးကျွန်တော်တို့မိုက်ပြနေကျွန်တော်တို့ပဲဘာတက်နိုင်မလဲဗျာခံကြရပြီဦးမှာပေါ့ကဲကိုတင်ထွန်းရေကျွန်တော်တို့အခန်းထဲကိုဝင်ကြအောင်ဗျာမကြခင်ကိုအောင်မြတ်နဲ့ကိုတင်ထွန်းတို့နှစ်ယောက်အင်ကြီးအတွင်းကမီအောင်ခန်းထဲမှာရှိတဲ့အခန်းတစ်ခုတည်းကိုဝင်သွားလိုက်ကြပါတယ်အဲ့ဒီနောက်တကားတွေကိုတေချာပိတ်လိုက်ကြပါတယ်သူတို့နှစ်ယောက်ရောက်နေတဲ့အခန်းကအတန်လုံးအခန်းတော်ယုံတန်ယုံဆိုရင်အပြင်ကနေအဲ့ဒီအတန်ကိုလုံးဝမကြားနိုင်ဘူးသူတို့နှစ်ယောက်အခန်းထဲကိုဝင်သွားပြီးခဏအကြာည12နာရီထိုးရတဲ့ဧကန်းထဲကတန်ဆုံနာရီကထမြင်ပါတယ်ဟော12နာရီထိုးပြီးကိုတင်ထိုးရင်နားတွေကိုတေချာပိတ်ထားတေချာချာပိတ်ထားဗျကိုအောင်မြင်ကထိတ်လန့်တကြားပြောလိုက်ပါတယ်သူတို့နှစ်ယောက်လုံးနားနှစ်ဖက်ကိုတင်းကျပ်နေအောင်ပိတ်ထားလိုက်ပါတယ်မောင်းတယ်မောင်းတယ်လာတော့မရဏမောင်းတယ်မောင်းတယ်ဆိုကြီးကြားတော့ပြပြပြကိုတင်ထွန်းတိအောင်နားနှစ်ဖက်ကိုတင်းကျပ်နေအောင်ပိတ်ရင်အယူတိအောင်လို့တဖဖရေညွတ်နေပါတယ်မကြာမီမှာပဲထိတ်လန့်ချောက်ချားဖွယ်ရာကောင်းတဲ့မောင်းတန်ကြီးထွက်ပေါ်လာပါတယ်မောင်းတယ်မောင်းတယ်မောင်းတယ်ကြားနေရမရဏမောင်းတယ်မရဏမောင်းတယ်အမလေးနားတွေကွဲပါပြီကြောက်ပါပြီရက်ပါတော့ရက်ပါတော့မောင်းတန်ကြီးရက်ပါတော့ဗျာတော်ပါတော့အေးတင်တို့ဒီကအပြစ်မားတင်ပြီးအမမကြံကောင်းမစီရလုပ်ရနေလို့ဆောင်ရွက်ခဲ့ကြရတယ်မဏိဇောတာကျင်းစာတင်နေပြီတင်တို့ဘယ်နေရာပြင်းပြင်းကြီးလို့လဲလွတ်မှာမဟုတ်ဘူးကိုပြုတ်တဲ့ကံကိုထံကိုပြန်လာဆိုတာကျင်းစာဆိုးကိုခံစားကြပြီဟာမောင်းတယ်မရဏမောင်းတယ်မလေးနားရကွယ်ပါဗျာမလေးရတဲ့ရကျွန်တော်တို့အပြစ်တွေကိုချမ်းသာပေးပါကျွန်တော်တို့ပြင်လို့ချမ်းသာပေးပါပြောနေကြပါလာပြီးလာကုန်ညတွေဆိုရင်သူတို့နှစ်ယောက်ဆိုတော့အဲ့ဒီတီးတဲ့ခံနေဝင်မျိုးဘာလို့မကြမ်းမဝင်မသိဘူးအကိုကြီးပြောတာကတော့နှုတ်ဝက်လောကီကျင့်စဉ်တခုချက်နေဆိုတာပါလားပဲတညာလုံးအဲ့ဒီခန်းထဲမှာအောင်းနေကြပြီးတော့နောက်တစ်နေ့ကျတော့တင်းလုံးထမင်းမစားပဲအိတ်ကြတာအကိုကြီးတို့ဘာဖြစ်နေကြတာလဲမသိဘူးငါလဲတနေ့တနေ့ဒီအိမ်ကြီးရဲ့မှာပဲအိတ်လိုက်စားလိုက်နေနေရတာကျင်းလာကြွားရဲကလည်းတခါမှမရောက်ဘူးသေးဘူးနေနေပပလေးရှောက်ကြည့်အောင်ပါကိုကြီးကလည်းတနေ့ကိုအိတ်ကြမှာဆိုတော့အေးစစ်စစ်အပြင်ကိုထွက်လိုက်ရမယ်ဟုတ်တယ်အပြင်ကိုထွက်ကိုထွက်လည်ရနင်းနုတယောက်သူ့ရဲ့အတွေ့ဆုံးလာတဲ့ခြံထဲကိုဆင်းလာခဲ့ပါတယ်ခြံတကားဝမှာအပြင်ထွက်ဖို့ရောင်းလဲလဲလုပ်နေတော့ခြံဆောင်ကြီးဥရှုကသူ့ကိုမြင်သွားပါတယ်ဟမ်လုံမလေးဘာလုပ်နေရလဲကွယ်ဟိုအပြင်ခဏလောက်ရှောက်လေခြင်းလို့ပါအဖဟိုလီတမင်းကိုတော့လေခဏလောက်ဖွင့်ပေးပါလားအမလေးမလုပ်ပါနဲ့လုံမလေးရေမောင်အောင်မြင်ကတမီးကိုဘယ်မှမသွားဘူးအဘကိုစောင့်ကြည့်ခိုင်းထားတာအိမ်မှာပဲအေးစစ်စစ်နေပါလုံမလေးရေနော်ဟာအဘကလည်းတမီးမှာတနေ့တနေ့ဒီအိမ်ကြီးထဲမှာပဲနေနေရပြင်းလို့သေတော့မယ်တနေ့တလေလေးအပြင်ခဏထွက်ခွင့်ပေးပါအဘရေနော်အကိုကြီးကလည်းအိပ်ပျော်နေကြတာဆိုတော့ဘာမှသိမှာမဟုတ်ဘူးလုပ်ပါအဘရေတကားလေးခဏလောက်ဖွင့်ပေးပါနော်အော်လုံမလေးရေတဲခက်ပါလားကွယ်အေးလေအိမ်ကြီးထဲမှာအချင်းသားလို့ဖြစ်နေရတဲ့တမီးကိုအဘတနာလို့ခွင့်ပြုလိုက်ပါမယ်ဒါပေမဲ့တမိအဝေးကြီးကိုရှောက်မသွားဘူးမောင်အောင်မြင်တို့အိယာကမနှိုးခင်ပြန်လာဖို့တော့အဖကိုဂရုပေးရမယ်ဒီကိစ္စကိုမောင်အောင်မြင်တိသွားရင်အဖမလွယ်ဘူးကွစိတ်ချပါအဖရဲ့တမိအဝေးကြီးမသွားပါဘူးမြင်ပြန်လာခဲ့မယ်နော်စိတ်ချနော်အဖဟုတ်ပြီလားကဲကဲဒါဆိုလဲအဖတကားဖွင့်ပေးပါမယ်ကွနော်ပြောပြောဆိုဆိုနဲ့ချန်ဆောင်ကြီးဥရှိဦးကတကားဖွင့်ပေးလိုက်ပါတယ်နင်းတို့တယောက်ချန်ကြီးတဲကနေဝမ်းသာအာရပြေးထွက်လာခဲ့ပါတယ်နင်းတို့ခြေလမ်းတွေကလွတ်လပ်ပေါ်ပါနေပါတယ်။လက်ဆက်ရှင်းတဲ့နယ်လေးကိုတဝါကြီးရှူသွင်းလိုက်ရင်ရွာလမ်းမလေးအတိုင်းရှောက်လာလိုက်ပါတယ်။လွတ်လပ်ပေါ်ပါမှုကြောင့်နင်းတို့စိတ်ထဲမှာကြည်နူးပျော်ရွှင်နေတယ်လို့ခံစားနေရပါတယ်။ရွာဝင်လမ်းမကြီးအတိုင်းရှောက်လာတဲ့နင်းတို့တယောက်ကိုကိုပင်ကြီးအောင်မှာထိုင်နေတဲ့လူတယောက်ကိုအမှတ်မထင်မြင်တွေ့လိုက်ရတော့ဇဝိဇဝါကြည့်နေမိပါတယ်။အဲ့ဒီလူကလည်းနင်းတို့ကိုကြည့်ပြီးအံ့ဩသွားဟန်နဲ့ထိုင်ရာကနေထလိုက်ပါတယ်။ဟင်နင်းတို့ဟဲ့ကိုကျော်တင့်
အကူကြောတင်မဟုတ်လားဟုတ်တယ်လေနင်းနုအကူကြောတင်လေဝမ်းသာလိုက်တာနင်းနုရဲ့ဒါနဲ့နင်းနုကဒီဝါကိုဘယ်လိုရောက်လာလဲဩနင်းနုတအိမ်သားလုံးမန်လေးကနေတောင်းလိုက်ကြတာလေကိုရွာတောင်ဘက်ကုံမြင့်ဘော်ကရင်းတားဆိုင်ယူသိရမဟုတ်လားအဲအဲ့ဒီအိမ်ကိုနင်းနုတို့ဝယ်လိုက်တာအကူကြောဩလက်ဆက်သက်တော့ရင်းတားဆိုင်ကြီးကိုဝယ်လိုက်တာနင်းနုတို့ဟုတ်တယ်အကူကြောရဲ့ဒါနဲ့အကူကြောတင်ရောဒီဝါဘယ်လိုလုပ်ရောက်နေရလဲဩဒီဝါကအကူရဲ့ဇာတိချက်မြုပ်ကြီးရလေနင်းနုအကူမန္တလေးကအဖွားဖြစ်သူစီမှာနေနေနဲ့ပညာရည်စုံတော့ရမဲသေးမှအစိုးရဝင်တဲ့အဖြစ်စည်ရေးစကြီးဝင်လုလိုက်သေးတယ်နင်းတို့ရဲ့နောက်ပိုင်းကိုလိုနီကျုံပြုတဲ့အင်္ဂလိပ်အစိုးရလက်အောက်မှာအမှုထမ်းရတာရှက်လာတယ်နင်းတို့အစိုးရကိုယုံမုန်းလာလို့အမှုမထမ်းလို့ရတဲ့အတွက်အကူလုကထွက်လိုက်တယ်ငါတို့တမျိုးသားလုံးသူ့ကျုံဘဝရောက်ရတာဟာပညာမတက်လို့ဆိုတာအကူတွေးလိုက်မိတယ်အဲ့ဒါကြောင့်အကူမိုးရဲ့စာတီဒီဂျီရကလေးကိုပြန်လာပြီးကလေးတွေကိုစာသင်ပေးနေတာလေနင်းတို့ရဲ့အော်နင်းနုရဲ့ဒီကြားထဲမှာနင်းနုနဲ့အကိုတို့ဝေးခဲ့ကြတယ်နော်နင်းနုတို့ကတဏီယာကနေတဏီယာပြောင်းပြောင်းပြီးခြေရာဖြောက်တယ်အကိုကိုနင်းနုကဘလို့ပဲခြေရာလဲဖြောက်ရေလဲနှောက်လို့နေပြီမဲ့အကိုရဲ့ရင်ထဲမှာတော့နင်းနုကိုတရက်မှမေ့လို့မရဘူးသိလားအော်အကိုကြော်ရဲ့နင်းနုလည်းအကိုကြော်လို့ပါပဲတရက်မှကိုမေ့လို့မရတာအကိုကနင်းနုရဲ့အချစ်ဦးပါနင်းနုတို့တဏီယာကနေတဏီယာပြောင်းနေရတယ်ဆိုတာကလည်းနင်းနုရဲ့အကိုကြီးကိုအမြန်ကြောက်ပါပဲနင်းနုကတော့အကိုနဲ့ဝေးတဲ့ရက်မှာတဆက်ကန်လေးတော့မှနေကျင်တာမဟုတ်ပါဘူးကိုရဲ့။အော်နင်းနုရဲ့။မောင်ကျော်တင့်တယောက်နင်းနုမျက်နှာလေးကိုကြည့်ရင်မချင်မရဲရေရွတ်လိုက်ပါတယ်။အဲ့ဒီနောက်နင်းနုလက်ကလေးကိုဆွဲပြီးတကူလုံးကိုရင်ထဲဆွဲသွင်းလိုက်ပါတယ်။နင်းနုတယောက်မောင်ကျော်တင့်ရှင်ဝင်ထဲကိုပြိုဆင်းလာခဲ့ပါတော့တယ်ကိုတင်ထွေးရားကွာမြန်ပြောဗျဘာလူလူနဲ့ကျွန်တော်တို့ဒီရွာလေးကိုပြောင်းလာတာအတော်ကြာသွားပြီဗျဒီကြားထဲမှာဘာပြဿနာဘာထူးခြားမှုမှတော့မရှိသေးဘူးဒါနဲ့ဒီရွာနီးနားတစ်ဝိုက်ရသေတွေဖိုးသူတော်တွေတွေ့မတွေ့ဆုံဆန်းခိုင်းတာဘလို့လဲဗျဘာမှမထူးခြားသေးပါဘူးကိုအောင်မြန်ဒီရွာနီးနားတစ်ဝိုက်လူလွတ်ထောက်လန်းချက်တွေရတော့ရသေတွေဖိုးသူတော်တွေလုံးဝမတွေ့ရပါဘူးကိုအောင်မြန်အဲကုလောလောဆယ်မတွေ့ရသေးပေမဲ့ကျွန်တော်တို့သွေးအေးနေလို့တော့မဖြစ်သေးဘူးကိုတင်ထွန်းရသေးကြီးဟာမဏိစောတာဗဒမြားကြီးပြန်မရမချင်းသူလက်လျှောက်မှာတော့မဟုတ်ဘူးဗျပြီးတော့သူကတံမဲလူသားတဦးလည်းမဟုတ်တော့တချင်းချင်းမှာကျွန်တော်တို့စီကိုရောက်လာမှာအသေးချာပဲကိုတင်ထွန်းဟုတ်တယ်ကိုအောင်မြိုင်အဲ့ဒါကတော့အသေးချာပဲဗျကျွန်တော်တို့ဘာလုပ်ကြမလဲကိုအောင်မြိုင်ဟာအဲ့ဒါပဲစဉ်းစားနေတာဗျာကျွန်တော်တို့ဘာလုပ်ကြမလဲဒီချိန်စာဆိုးကြီးကလွတ်မြောက်ဝင်နီလန်းကိုကျွန်တော်တို့ကြံစားကြရမယ်ဗျအဓိကကတော့ကျွန်တော်တို့လက်ထဲမှာရှိနေတဲ့မဏိစောတာဗဒမြားကြီးရဲ့ကိုတထွန်းဟုတ်တယ်ဒီဗဒမြားကြီးကြောင့်ကျွန်တော်တို့ကျင်းစာတင့်နေကြတာနေဝမ်းကိုအောင်မြဲဒီမဏိစောတာဗဒမြားကြီးကတံမဲဗဒမြားမဟုတ်တာတော့သိကြတယ်ဗျဒီဗဒမြားကြီးကတံမိုးကလည်းနဲမှမဟုတ်တလို့တစုံတစ်ခုတော့ထူးခြားမှုရှိမှာပဲဗျာနော်ကိုတင်ထွန်းရဲ့အမေစကားအဆုံးမှာတော့ကိုအောင်မြဲကတပြင်းရှိကြီးတစ်ချက်ချလိုက်ပါတယ်ဟာထူးခြားမှုတွေရှိပြီလားဗျာအခုကျွန်တော်တို့လက်ထဲကိုရောက်နေတဲ့ဗဒမြားကြီးကနည်းနည်းရရမဟုတ်ဘူးဗျာရှေးကျန်းကန်နေအစိုးရမဏိစောတာဗဒမြားကြီးကစัจချဝရမင်းနေပိုင်ဆိုင်နဲ့အိဆာတေးရလိုတရဗဒမြားမျက်ရှင်မျိုးပဲဗျကျွန်တော်တို့လို့မတူတော်ဒူးစရိုက်သမားတွေလက်ထဲရှောင်နေလို့တမန်ဗဒမြားတလုံးလို့ဘာမှမထူးခြားတာနောက်ပြီးတချို့ကျန်းကန်နေမှာတော့ဒီဗဒမြားမျိုးဟာမြေနိုင်ဖြစ်တော်ဗဒမြားမျိုးမဟုတ်ဘဲနဲ့နှကားတွေရဲ့ဥကောင်းထိတ်မှရှိတဲ့အမရီဗဒမြားမျိုးလို့လည်းဆိုကြသေးတယ်ဗျအေးဗျဒီလိုတကိုးတိတ်ထိတ်နဲ့ပြည့်စုံတဲ့ဗဒမြားမျိုးကိုကျွန်တော်တို့ခိုးယူခဲ့တာနဲတဲ့အဖြစ်ကြီးမှမဟုတ်ဘဲဗျကျွန်တော်တော်တော်နောင်တရမိရဲ့ကိုအမေကျွန်တော်ရဲ့မတော်လောပါတဲ့ကြောင့်ခမရလဲကျွန်တော်နဲ့အတူဒီချင်းစာဆိုးကြီးကိုခန်းစားနေရပြီ။အေးကျွန်တော်တခုတော့စဉ်းစားမိရဲ့ကိုအောင်မြိုင်။ကိုတင်ထုံးကစိတ်ဝင်တစားပြန်မေးလိုက်ပါတယ်။ဘာများလဲဗျ။ဒီလိုဗျကျွန်တော်တို့ဒီဗဒမြားကြီးကိုထုခွဲရောက်ချပြီးကောင်းမှုကုသိုလ်တစ်ခုခုလှူဒန်းလိုက်ရင်တော့ဒီချင်းစာဆိုးကြီးပျောက်ကွယ်သွားမလားပဲဗျ။မဟုတ်သေးဘူးကိုတင်ထုံးဒီဗဒမြားကြီးကိုကျွန်တော်တို့ထုခွဲရောက်ချဖို့ဆိုတာထင်သလောက်မလွယ်ဘူးဗျ။ကျွန်တော်တို့ကိုတိုင်ကဒီဗဒမြားကြီးအတွက်ရသေးကြီးနောက်ရောင်ခံလိုက်နေရကနေပုံရှုပ်ွယ်ရှုပ်နေကြရတဲ့ဘဝမျိုးမဟုတ်လား။နောက်ပြီးဒီဗဒမြားကြီးကိုထုခွဲရောင်းချနိုင်ပြီပဲထားပါတော့ကျွန်တော်တို့လူတမန်ပုထုဇဉ်လူသားတွေလက်ထဲပဲရောက်သွားမှာဆိုတော့ပါမသိလို့တဲ့နေရာတွေမှာအသုံးပြုရင်ပိုပြီးပြစ်ကြည့်ရဲဗျအဲ့ဒီတော့ကျွန်တော်တို့ဒီဗဒမြားကြီးကိုထုခွဲရောင်းချဖို့ဆိုတာမလွယ်ဘူးကိုတေတော်အဲအဲ့ဒီတော့ကဒီဗဒမြားကြီးကိုဖျားတက်ဆူဆူမှလှူဒန်းလိုက်ရင်တော့ပိုပြီးတင့်လျော်မှန်ကန်မဲလို့ကျွန်တော်တို့စဉ်းစားမိတယ်ဗျဟာကိုအမြင်ခမရကြံမစိုးဘူးဗျကျွန်တော်တို့ဟာဗုဒ္ဓမြတ်စွာဘုရားရှင်ကိုရည်မှန်းပူဇော်ထားတဲ့ဗဒမြားကြီးကိုခိုးယူခဲ့တာဆိုတော့ဒါကိုဝင်ချတောင်းပန်ပြီးတော့ဘုရားမှာပြန်လူလိုက်ရင်တော့ဖြစ်နိုင်မှုများတယ်ဗျ။ဟုတ်တယ်ကိုတင်ထွန်းအဲ့ဒါကြောင့်ဒီစီစဉ်ကိုကျွန်တော်တို့အမြန်ဆုံးကောက်ထည့်ဖို့ရမယ်။အ
哎，查妹妹，这查来嘛咯，现在这安尼个咯，上班尼样嘛呗。比如警察书记，没人那忙的尼个，你什么的个咯，就那路看下好嘛，宝贝。查宝贝，股票的跟白天的路，股票啥看下好嘛，宝贝。哎，没你说的警察，上班路没路的警察，没你说的警察，没你说的警察，没你说的警察。对呀，龙哥，你努力没打输，我初三骗你家嘞，你努。因为你嘛，这青龙人在你嘞，你努个毛脚店面那个毛起来吧嘞。哼，把皮露嘞，姑姐。把皮也没嘞，你努耶。这些烟草店路南北经理嘞，现在打生意个，唯有你太难哟。但我今年十三没事呗，底下你太家嘞，你努路阿龙啊，啊初三骗你家啦不？但呢，阿里烟鸟哟，这个别这些草的啦，你努。没草吧，姑姐耶。你努二哩，啊姑姐你把土家木毛没对呀的。你那娃伢嘞，皮还是够嘞。你阿妹咪呀，在这娃们的庙嘞，你咋不嘞？阿庙喂，阿拉早听那呗。过前天哟，爬出家母妈咪都要。对哦，这庙里的路得松多嘞，说话记录咪打住出来嘞，不然老个大皮干的表，就转稳大皮了。你那罗听那呗？伊哩，你那表嘞骗来嘛嘞？这老你对家里为数罗嘞，都罗也虽罗苗罗哩个，刚木古都哩路，阿庙站哩背位路，都罗嘞你那表的路，就转稳多嘞骗来嘛嘞。咱呢，是干么事？你那路没打算个？办文件呢，啥啥么事喂？地家你家啦？哎呦，阿拉爸讲嘞。阿拉阿罗，过一个王面交呗。估计阿哩，你那路答应他了哦。办文件呢，啥啥么路不打灭他啦？不要，三眼鸡的麻烦你不嘞？谁敢偷他哩？你那也估计过王面啊？爸讲的路路阿嘞，你路。阿拉后边出生的啊，估计哎，过一个王面啊，把一个路也不要，路看给心里面我们对吧？估计。等你等你，等慢慢追追追呢，这哥哥照样体谅你的路呗。比如哩，那边哪个伢的孙嘞？故意过往面呢？故意过真诚了你要死喽？都罗在出地在西门台看了稳多家嘞。你路这伢妈妈听讲喽，哎，你看那个多抢劫哦，而且嘛，故意路恶心你抓呢，但你家个伢嘞，故意。忙的忙的忙的家里呀，没人那忙的，没人那忙的，阿妹哩，哪里乖乖乖乖，叫乖乖，叫巴罗，叫巴罗，忙的你叫巴罗呗，叫巴罗。哎，电路的吧，电马，不讲我们是啊，六月里都上月开价来的，没你说的电啥电路给你啊，电路来六万后面，股票来干，股产股天拉升的，真啥舒服，看啥啥呗。好，忙的，没人那忙的，不嘞，哪里乖乖，不嘞，现在也，就那路边的路钱大不钱大，就那路边的路钱大不钱大。哎，你那表公也算了，他家到了出生那呗，啊，咕噜偏下点的你那。你努也故意把开开的骗你的来说了，这样就算比姑姑你也没。这个啥的骗心比大呢？你努估计是嘛？没打怕他比比张扬比，你努个来特别是瓜，那你努，你努这样都得了面吃呀话多，吃都毛脚点耶，悄悄看他的面那个来个，得生生纪念米巴罗嘞。